Mobile University Mobile ပြည်ပြည်နီးသင်တန်းကျောင်းရဲ့ Software Training Course ထဲမှာပါတဲ့ Subject 6ခုတွေဟာ Android Course ဖြစ်တဲ့ Android OS Course မှာဘယ်လိုအချက်တွေကိုသင်ကြားပေးလဲဆိုတာလေ့လာသွားမယ်ကျွန်တော်အဲ့တော့ Android OS Course မှာကျွန်တော် Samsung နဲ့ပတ်သက်တဲ့ Subject ပေါ့နော်ဒီ Subject မှာဘယ်လိုသင်ခန်းစာတွေကိုသင်ကြားပေးလဲကြည့်မယ်ကျွန်တော်က Samsung ဖုန်းတွေကို MIDI device မဆို firmware တွေ restore လုပ်တဲ့နည်း upgrade လုပ်တဲ့နည်း downgrade လုပ်တဲ့နည်းကိုသင်ကြားပေးတယ်custom firmware တွေကိုသင်တဲ့နည်းကိုလည်းသင်ကြားပေးတယ်။ firmware တွေ backup ရယူခြင်းနဲ့ firmware တွေ clone ပွားခြင်းကိုလည်းသင်ကြားပေးတယ်။ Samsung phone MIDI device မဆို root လုပ်ခြင်းနဲ့ unroot လုပ်ခြင်းတွေကိုလည်းသင်ကြားပေးတယ်။မြန်မာသား font ထွက်နည်းထွက်တွင်းနည်းတွေကိုလည်းသင်ကြားပေးပါတယ်။ clock recovery mode ပေါ့ဗျာ recovery mode ဖြစ်တဲ့ clock mode CWM တွင်းနည်းတွေ setting နဲ့ system error တွေကိုပြဿနာတွေပေါ့ဗျာနော် setting ပြဿနာတွေ system error ပြဿနာတွေကိုဖြေရှင်းတဲ့ဒီလိုလည်းတင်ကြားပေးတယ် Samsung for synchronize tool တွေကိုအသုံးပြုပြီးတော့လည်းကျွန်တော် software ပြဿနာတွေကိုဖြေရှင်းတဲ့ဒီလိုလည်းတင်ကြားပေးပါတယ်အဲ့လိုပဲ up to date ဖြစ်တဲ့နောက်ဆုံးပေါ် data တွေနဲ့နောက်ဆုံးရရှိနိုင်တဲ့ firmware တွေကိုဒီကျွန်တော် Mobile University သင်တန်းကနေပြီးတော့ download လုပ်ထားပြီးကျောင်းသားများအတွက်အမြဲတမ်းအစဉ်သဖြင့်အောင်ထားရှိပေးပါတယ် Hello guys, ladies and gentlemen. My name is Wai Fakulo again. ဒီတော့တင်ကန်းတာကိုလုပ်ခဲ့ဒါပေမဲ့ကျွန်တော်တဘောမကြောက်အစားနေပြန်လုံးမယ်။ဘာကြောင့်တဘောမကြောက်လဲမမေးပါနဲ့အစားနေပြန်လုံးကြမှာဆိုတော့ဒီကောင်ကကျွန်တော် sliding door ရဲ့တင်ကန်းတာပဲ။ Okay, sliding door ကအမြဲတမ်းဒီပုံစံရှိရမှာမဟုတ်ဘူး။ sliding door ဆိုတာသူ့မှာ book လေးတစ်ခုပါမယ်။အဲ့ book လေးကိုနှိမ့်ဘယ်ဘက်ကိုထွက်လာလားဒါမှမဟုတ်အပေါ်ဘက်ကိုတက်လာလားရလိုက်မယ်။ဒါပေမဲ့ Google ကပေးထားတာတော့ဒီလို style ပေးထားတာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်ဝိုင်း style ရအောင်လုပ်သွားမယ်။အဲ့ဒါ custom override mode တကယ် custom mode ပြ tricky step လေးနည်းနည်းထည့်လိုက်တာနဲ့ Google ကပေးတဲ့ demo တွေလှပါသွားတာအဲ့လိုပဲကျွန်တော်ဒီ YouTube channel လောက်သွားမယ်ပြီးတော့ဒီမှာ camera တစ်ခုတိဆောက်သွားမယ် image source ဆိုတဲ့ application တိဆောက်သွားမယ်ဒါအားလုံးစတိုင်လောက်သွားမယ်လောက်သွားတဲ့အချိန်မှာလည်းကျွန်တော်အသေးလေးမေးဆွေလိုကိုရှင်းပြသွားပေးမယ်အဲ့တော့ကျွန်တော် sliding door တိဆောက်မယ်ဆိုတော့အရင်ဆုံးကျွန်တော်ကဒီမှာမေးဆွေလိုပုံပြရမယ်ဒါ sliding door ဒီပုံစံလေးကကျွန်တော်တိဆောက်သွားမှာထဲထဲဟာလေးလုံးဝမကြည့်ပါနဲ့ဒါကိုပဲကြည့်ပါဒီ area ကိုပဲပူလေးပါတယ်မထုတ်လိုက်တော့ linear layout တစ်ခုကျွန်တော်တို့ hide လုပ်ထားတဲ့ linear layout တစ်ခုပေါ်ပြပေးတယ်ဒါကကျွန်တော်တို့လုပ်သွားမယ် sliding door ပြီးမှကျွန်တော်တို့ထည့်တဲ့ကဒီ YouTube web browser လောက်တာလေးတွေကိုစိတ်ကူးရင်ရမယ်အခုတော့ဒီကောင်ကိုပဲအလွယ်လေ့လာပါအောင်မယ်အဲ့တော့ sliding door ကိုတိဆောက်ပြီးဆိုရင်မိတ်ဆွေတို့တို့ရမှာက sliding door အဖွင့်နဲ့ sliding drawer အပိတ်တို့ပါတဲ့ view တစ်ခုကိုတွေ့ရလိမ့်မယ်ဒီက group view တစ်ခုပဲဒါပေမဲ့ view group တစ်ခုပဲအဲ view group ထဲမှာကျွန်တော်တို့ button တစ်ခုပါတယ်ပြီးတော့ linear layout တစ်ခုပါတယ်သိရေးကြည့်ပါရဲ့တခြားမှတ်ပါ slider တော့ကျွန်တော်တို့ရေးစားထည့်ပြီးဆိုရတဲ့ button view တစ်ခုပါလိမ့်မယ်အဲ့လိုပဲ linear layout တစ်ခုပါလိမ့်မယ်အဲ့တော့ linear layout နဲ့ button တွေကဘာလုံးမအောင်ကျွန်တော်တို့ဖော်ပြခြင်းနဲ့ content တွေအားလုံးကို linear layout ထဲမှာလာဖော်ပြလိမ့်မယ်အဲ့ content တွေကဒီမှာဒီ button လေးတွေ camera ဆိုတဲ့ button လေးတွေဒီ area ပေါ့ဗျာဒီ linear layout area ကိုကျွန်တော်ဆက်လက်ဖတ်ပြမယ်အဲ့ဒီ slider တော့အမှဖြစ်တယ်ဒါအားလုံးက linear layout area ပဲဒီဘူးလေးမပါဘူးမပါဘဲနဲ့ဒီအထိကဒါ linear layout ရဲ့ area ပဲဘာလို့လဲဒီဘက်ကညာဘက်က linear layout เนาะ sliding door ရဲ့ linear layout ရဲ့ area ဟုတ်ပြီအဲ့ဒါဆိုဒီဘူးလေးရောဘူးလေးရဲ့ဘယ်အတွက်လဲဘူးလေးကရှင်းပါတယ်သူကဟဲ့ဒီ button လေးကဘူးလေးပဲเนาะ good မေးဆိုတဘောပေါက်မြန်နဲ့တော်ပါတယ်အဲ့တော့ sliding door တစ်ခုကိုတိဆောက်တယ်နဲ့ထဲထဲမှာကျွန်တော်တို့ view နှစ်ခုပါပြီးတာအသေးပါမဲ့ view နှစ်ခုဖြစ်တဲ့အဲ့ view နှစ်ခုက button view နဲ့ linear layout view ဒီနှစ်ခုဆောင်းတူနှစ်ခုပါတယ်ပြောအဲ့တော့အဲ့ဒီ view နှစ်ခုကိုကျွန်တော်တို့တခြားကြည့်မယ်ဆိုရင်အဲ့ view နှစ်ခုမှာ ID ပါတယ် button ရဲ့ ID ကို handle လို့နာမည်ပေးထားတယ်အဲ့လိုပဲ linear ရဲ့ ID က content လို့နာမည်ပေးထားတယ်အဲ့ဒီ handle နဲ့ content ကိုမိတ်ဆွေတို့တခြားကြည့်မယ်ဆိုရင် reference လုပ်ထားတဲ့နေရာရှိတယ်အဲ့ဒါကတော့ခဏလေးဖုန်းလာတယ် okay အဲ့တော့မိတ်ဆွေတို့ဒီ handle ဆိုတဲ့ ID ကို handle ဆိုတဲ့ ID button ရဲ့ ID နဲ့ content ဆိုတဲ့ linear layout ရဲ့ ID ကို reference လုပ်ထားတဲ့နေရာရှိတယ်တွားကြည့်လိုက်ပါhandle ကိုဒီမှာ reference လုပ်ထားတယ် drawer မှာ sliding drawer မှာတခြားမှတ်ပါအဲ့လိုပဲ content ကိုလည်း reference လုပ်ထားတဲ့ sliding drawer မှာ sorry ပြန်ရထိုးပြရအောင် content ကိုလည်း reference လုပ်ထားတဲ့ sliding drawer မှာကျွန်တော်ဒီမှာတစ်ချက်ထိုးပြမယ် content ကို reference လုပ်ထားတာဒီမှာနော်အဲ့တော့ဒီ id ကိုမိတ်ဆွေတို့ပြောင်းအောင်ပေါ်က id မညီတော့တော့ကြောင့်ပြန်လာတက်လိမ့်မယ်ဒီတော့မပြောင်းပါနဲ့ဒီအရဆိုမိတ်ဆွေတို့သဘောပေါက်လောက်ပြီဒါ sliding drawer ရဲ့အခြေခံပဲဒါတော့ sliding drawer တစ်ခုတိဆောက်ပြီးဆိုတော့အဲထဲမှာ view နှစ်ခုပါမယ် linear နဲ့pattern view နဲ့ linear က linear layout view ဖြစ်တယ်ဒီဘက်ညာဘက်ကဒီအစိပိုင်း pattern မပါအောင်တော့ကျွန်တော်ဆွဲလိုက်ဒီ pattern လေးမပါအောင်အဲ့ပါအကောင်လေးမပါတယ်ဒီတန်းတန်းအစိပိုင်းပေါ့ဗျာကျွန်တော်တန်းတန်းကိုမဆွဲရတာ mouse နဲ့ဆွဲရတာပါအဆင်မပြေပါဘူးသိခံပါအဲ့တော့ pattern နဲ့ linear layout ပါတယ်ဆိုတော့ကျွန်တော်လက်တွေ့သွားလို့ကြည့်မယ် project ပြန်တည်ဆောက်မယ်အဲ့တော့ name file
Android application project name all in one ne hu ma pay da bi bi eto 0030_allin12 lo name pay lai me pin 0030 ko 30 phyat lai ei ma pyan mi pyan pay me 0030_allin12 man ma de wifi ko la ba project disaster တို့ ਆ ကျွန်တော် name တွေအချိန်ချိန်တော့ကျွန်တော် name တွေပဲ set title လို့စိတ်မပြတ်ပါနဲ့ကျွန်တော်သင်္ကန်းကျွန်တော် name သုံးတာပြန်လာမရှိပါဘူးမိတ်ဆွေသင်္ကန်းကမိတ်ဆွေ name သုံးပါအဲ့တော့ areas android developer school ကျောင်း name သုံးမြန်ပြီမကြိုက်မဖြစ်ပါနဲ့မကြိုက်ရင်သင်္ကန်းကမလေ့လာပါနဲ့ကိုယ့်ဘာကူလုပ်ပြီးကိုယ့်ဘာကသင်္ကန်းကလေ့လာပါအဲ့တော့ next ကိုဆက်သွားမယ် clip back ပြီးတော့ကဘာလုံးပုံစံနဲ့ယူထားလိုက်မယ်ဒီမှာအရောင်ပြောင်းထားလိုက်မယ် okay there we go next ကိုဆက်သွားမယ် next ကိုဆက်သွားမယ် main မှာပဲဒီမှာလဲကျွန်တော်က main မှာပဲဒါက activity နဲ့ java file ဒီကြောင်းနေမရှင်းပြတော့ဟို basic concept တွေမှာ clear ဒီကြောင်းနေကျွန်တော်ကောင်းကောင်းရှင်းပြခဲ့ပြီနောက်ကျွန်တော်ဘာလုပ်သွားမှာလဲ slide and draw လေးတိဆောက်သွားမှာအရင်ဆုံးကျွန်တော်ဘာမှမလုပ်ခင် emulator ကို run ထားဖို့တော့လိုတယ်နောက်မှဆိုရင်ကျွန်တော်ပြတဲ့အခါကျရင်ခက်ခဲအများကြီးရှိတယ်ဒီတော့ emulator ကိုစ run မယ် there we go emulator start launch ခဏဆောင်းလိုက်မယ်အားလုံး app and running ဖြစ်သွားအောင်လို့ဟိုတနေ့ကကျွန်တော်သင်္ကန်းလာတွင်းတာစိတ်ထဲကဘယ်လိုလဲမပြောတာလေးပါလာရတော့ကျွန်တော်ရက်လိုက်တော့လေနော်မโอเคဘူးအဲ့တော့ဒီမှာရပြီကျွန်တော်အဲ့တော့ဒီ text view လို့ကျွန်တော်ဖြတ်ချလိုက်မယ်ဖြတ်ပြီးထဲထဲဝင်ကြည့်မယ်ဆိုကျွန်တော်ဘာရှိမလဲဆိုတော့related layout ရှိမယ်ဒါမှဒါမှမိတ်ဆွေကိုကျွန်တော်တခုပြတယ်ကျွန်တော်ကတိဆောက်သွားမှာက sliding drawer အပြင်ဒီထဲမှာရှိတဲ့ YouTube နဲ့ပတ်သက်တဲ့ layout တွေလည်းပါမယ်မိတ်ဆွေတို့တိထားပြီးကြည့်လိုက်ရင်အဲ့ YouTube နဲ့ပတ်သက်တဲ့ဒီ over screen အတခုအဲ့လိုပဲကျွန်တော်အပေါ် sliding drawer layout တခုအဲ့layout နှစ်ခုတစ်ခုပေါ်တစ်ခုထက်နေတယ်လို့မိတ်ဆွေတို့တွေ့ရလိမ့်မယ်ထက်နေတယ်ဆိုကြတော့ဘာ layout နဲ့တိဆောက်အောင်လဲ frame layout နဲ့တိဆောက်ရမယ်မိတ်ဆွေတို့သင်ပေးပြီးပြီနော် frame layout အဲ့တော့ကျွန်တော် frame layout frame layout frame layout ကဒီထဲမှာရှိတဲ့ view group တွေကိုတစ်ခုနဲ့တစ်ခုထပ်ထားစေနိုင်တယ်โอเค control shift f format ချမယ် save ပြီးကြည့်လိုက်မယ်ဘာမှထူးခြားတော့ပြောင်းလဲသွားခြင်းမရှိဘူး main ဝတ်ရှိကျွန်တော်ကအခုမှစပြီးတော့ပြောင်းလဲအောင်လုပ်မှာဘာလုပ်ပါလဲဒီကနေပြီးဆွဲချလိုက်ရတစ်ခုရှိတယ်အဲ့ဒါကတော့ကျွန်တော်တို့ကဗားရလဲ sliding drawer ဆိုရဲ layout ထဲက sliding drawer composite ထဲကြည့်ရမယ်ကြည့်လိုက်ရင် sliding drawer ထဲမှာတွေ့လိမ့်မယ်နော် sliding drawer ဆွဲချလိုက်မယ်အားမကြည့်ဆိုင်နဲ့ဆွဲချရတယ်မကျန် button handle button လေးတစ်ခုပြလိုက်မယ်မကျွန်တော်ပြောခဲ့တဲ့အတိုင်းပဲမိတ်ဆွေတို့တရားကြည့်မယ်ဆိုရင် sliding drawer အဖွင့်ပြီးရင် sliding drawer အပိတ်အဖွင့်နဲ့အပိတ်ကြားထဲမှာ button တစ်လုံးပါတယ် linear layout တစ်ခုပါတယ် button ရဲ့ idea handle လို့ဖြစ်နေတယ်အဲ့ဒီ id ကို sliding drawer မှာ sorry handle လို့ဖြစ်နေတယ်အဲ့ဒီ id ကို sliding drawer မှာ reference လောက်ထားတယ်အဲ့တော့ linear layout ရဲ့ idea content ဖြစ်နေတယ်အဲ့ဒီ content ကို sliding drawer မှာအမှားလာပြီး referencing လုပ်ထားတယ်အဲ့ linear layout ရဲ့ကျွန်တော် orientation ကိုတစ်ချက်ပေးလိုက်နောက်မှဆို e-click ကအမှားပြတယ် orientation မပါဘူးဒီကြောင့်ကျွန်တော်က particle လို့တစ်ချက်ပေးရမယ်ဒါဆိုရင်အားလုံး app running okay ွားမယ် good ဒီချင်းနေထိရောက်ပြီအဲ့တော့ဒီချင်းနေလေးမှာပဲကျွန်တော်တို့စမ်းကြည့်ပြီ good အဲ့တော့စမ်းကြည့်မယ်ဆိုတော့ emulator အစင်တစ်ဖြစ်နေပြီဆိုတော့စမ်းလို့လည်းရပြီအဲ့တော့ b and run တစ်ချက်လုပ်လိုက်မယ်ဒီမှာလာပြီးတော့မလူရာတွေခဏဖြတ်ထားမယ်မလူရာမဟုတ်ပါဘူး mi new system မရောက်ဘူးမရောက်သေးတာကျွန်တော်ဖြတ်တန်းစရာတင်ကန်းလာအများကြီးကြံနေတယ်အဲ့ဒီအများကြီးပြီးဝင် mi new တင်ကန်းလာရောက်လာမယ်အဲ့လိုပဲ action bar တင်ကန်းလာတွေရောက်လာလိမ့်မယ်မိတ်ဆွေတို့ကျွန်တော် android နဲ့ပတ်သက်ပြီးတင်းတင်းတမျှအားလုံးသိပေးပါမှာဘာမှချွင်းချန်ထားခြင်းလုံးဝမရှိသေးဘူးနောက်တစ်ခုကမတက်လို့ခြံခဲ့တာလုံးဝမဖြစ်သေးဘူးကျွန်တော်မိတ်ဆွေတို့အားလုံးသိပေးပါမယ်မတက်လို့ဟိုခြံခဲ့တာရောရောဝါဖြစ်လို့ခြံခဲ့တာတော့ဒါမျိုးမရှိသေးဘူးကျွန်တော်တင်ကန်းသားပါအော်အမှန်တမ်းပြောကျွန်တော်တချို့ဟာတွေမိတ်ဆွေတို့သင်ကတာမတင်ကောမတက်တာတွေလည်းရှိတယ်မတက်တာမဟုတ်ဘူးတော့အတုံးမတက်လို့ဆိုမတုံးလာတယ်ဒါပေမဲ့မိတ်ဆွေတို့ကြောင့်ကျွန်တော်အကုန်တင်ပေးမှာအဲ့တော့ကျွန်တော် handle button လေးကိုတစ်ချက်နှိပ်လိုက် handle button အပေါ်တက်သွားတွေ့ရလိမ့်မယ်တော်မလားပြန်ပိတ်လိုက်အောက်ကိုဆင်းသွားတယ်ဒါကဘာလဲ sliding door ဝင်အလုပ်နှိပ်မှသူကအပေါ်တက်လာတာဒါဆိုကျွန်တော်ဘာလုပ်နိုင်ဒီလဲဘာလုပ်နိုင်ဒီလဲဆိုတော့မိတ်ဆွေတို့မြင်တာအောင်လို့ sliding door ဝင်ရဲ့ဟဲ့ဒီ linear layout ရဲ့နောက်ခံအရာကိုကျွန်တော်က background ကို FF880 လို့ကျွန်တော်ပြောင်းထားလိုက်မယ် save ပြီးတော့ပြန်တော့ဘေးအရမ်းပြန်လုပ်ရမယ်။ဒါဆိုရင်ပို့ပြီးတော့တိတာထင်ရှားမြင်တာတွေလိမ့်မယ်။ကဲ။ဟိုဖုန်းကလာလာတဲ့အခါကျရင်ခွင့်လို့ပြ။ကျွန်တော်ကဟိုတခါတလေ emulator အလုံးမလို့ဖုန်းနဲ့ပြအောင်သူကြိုတင်ပြင်ဆင်ထားတာပေါ့။အဲ့တော့ handle ကိုတစ်ချက်နှိပ်လိုက်ရင် handle အပေါ်တက်သွားလိမ့်မယ်။တက်ပါ။ okay တက်ပြီ။ linear layout ကိုကျွန်တော်တို့ဒီမှာကြည့်ရတာဒီ area ဒီခုအယောင်ပြောင်းသွားတဲ့ area linear layout ရဲ့ area ပဲအဆုံးအယောင်ပြောင်းတဲ့ area နော်။အဲ့တော့မိတ်ဆွေတို့ဘာလို့ဒရိထားမိလဲဆိုတော့ဒီကောင်အဖွင့်အပိတ်ရှိတယ်။အဲ့တော့အဖွင့်အပိတ်ရှိရဆိုတော့ကျွန်တော် sliding drawer နာမည်ပြောင်းလိုက်မယ် sliding drawer လို့ပဲ1အောင်ဖြောက်ပြီးတော့ id ကိုပြောင်းမယ်။သူ့ကိုလိုက်ကျွန်တော်ဒီမှာလာပြီးတော့ private ဆိုပြီး global တိဆောက်ပြီးလိုက်မယ် sliding drawer sorry as come on as sliding drawer sliding drawer drawer sliding drawer ဆိုတော့ object ။ဒ
instant တခု တိဆောက် တယ် လို့ ပြောလဲ ရ တယ် ဒါက declare လုပ်တဲ့ အဆင့် ပဲ ရှိ ပါတယ် ကျွန်တော်က reference in သွားလောင်း ရမယ် sliding door ကို import လုပ်ပေးလိုက် ပြီးရင် sliding door ပေါ်မှာ ဖြစ် ပါ ဒီ ဆိုပြီးတော့ sliding sliding diw draw နဲ့ casting လုပ်မယ် up casting down casting လုပ်တဲ့ mesh ဆိုတော့ ရက ဟို java တွေ ပါတယ် ကျွတ်ကျွတ်ညင်ညင် မတက်တဲ့ လူတွေ java အခြေခံလောက်မှာလည်း casting မပါဘူး နားမလဲတဲ့ လူတွေ ကျွန်တော် java စာအုပ်မှာ ဖတ်ပါ ပြီးရင် ကျွန်တော်က fine define ui id ဘာလို့ ID မှာတော့ကျွန်တော်တို့ ID နဲ့ lash ရမယ် r.id.sliding sliding drawer 1 မဝမ်းပါဘူး ပြန် save မစေခဲ့လို့ ဒီမှာ လာပြီးလား စေးလိုက် အားလုံး okay ဝါလိုက်မယ် ကြက် sliding drawer အဲ ဒီလို ရှာလိုက်ရင် ဘာရလာမလဲ ကျွန်တော်တို့ကို r.java file နဲ့ ID ကို ပေးလိုက်မယ် ဒါ ဒီအကြောင်း တွေ ကျွန်တော် ရှင်းပြခဲ့ပြီ basic မှာတော့ ဟို အတင်ကန်းသား 100 ကျော်လာပြီ တအား basic မဟုတ်တော့ဘူး အဲ့တော့ sliding drawer ကို ID နဲ့ ရှာလိုက်ရင် ID value ရလာမယ် အဲ့ဒီ ID မှာ ကျွန်တော်တို့က sliding drawer ရဲ့ view တစ်ခု ဖြစ်အောင် casting ဖမ်းပြီးတော့ view ကို reference လုပ်ပေးရတာပဲเนาะ initialize လုပ်တယ်လဲ call လို့ရပါတယ် sliding drawer ရလာပြီ sliding drawer မှာကျွန်တော် load လုပ်ရတဲ့အလုပ်တွေက sliding sliding drawer ဒီမှာဆို မူဝင်ချင်း ဒီမှာဆို तू ကပိတ်နေလိမ့်မယ် အောက်ကိုရောက်နေလိမ့်မယ် အဲ့တော့ကျွန်တော် တစ်ချက်နှိပ်လိုက်ရင် तू ပွင့်လာတယ် ဒါကို drawer open mode လို့ခေါ်တယ် ပြန်နှိပ်လိုက်ရင် drawer ပြန်ပိတ်သွားမယ် အဲ့ဒါဆို drawer close mode ပေါ့အဲ့ကောင်ကျွန်တော်နားထောင်လို့ရတယ် sliding diw drawer dot set on drawer open listener draw drawer open listener အဲ့တော့ drawer ဖွင့်ရင် ဘာလုပ်ချင်လဲ ဒီမှာ အလုပ်တစ်ခု လုပ်လို့ရတယ် အဲ့လိုပဲ sliding diw drawer dot set on diw drawer close listener drawer close ဖြစ်သွားရင် ပိတ်သွားရင် ဘာလုပ်ချင်လဲ ဒီ drawer open နဲ့ drawer close နှစ်ခု လုံးကျွန်တော်နားထောင်လို့ရတယ် ပြောချင်တာ hello ပွင့်လာတဲ့အချိန်ကြီးရယ် hello ပိတ်သွားတဲ့အချိန်ကြီးရယ်ကို နားထောင်လို့ရတာ အဲ့တော့ နားထောင်မယ် နားထောင်ပြီး toast message တစ်ခုထုတ်မယ် ဒါမှမဟုတ်လည်း ကျွန်တော် sound file တစ်ခု play မယ် အဲ့တော့ open ကို နားထောင်လိုက်ပြီ open ကို နားထောင်ပြီးတော့ ကျွန်တော်တို့က ဒီ class ကို တကယ်လို့ open ဖြစ်သွားပြီဆို ဒီ class ကို delete ပေးမယ် ဒီ class က override method ဖြစ်တဲ့ on draw open နဲ့တွဲပြီး အလုပ်လုပ်လိုက်မယ် good အဲ့လိုပဲ ကျွန်တော် close ကို လည်း နားထောင်မယ် ပြီးတော့ နားထောင်လို့ အလုပ် ဖြစ်လာတာနဲ့ ဒီ class ကို delete ပေးမယ် class က override method ဖြစ်တဲ့ on draw close method နဲ့တွဲပြီး အလုပ်လုပ်မယ် အဲ့တော့ draw open မှာ ကျွန်တော် toast message တစ်ခု တိဆောက်မယ် to.make text static method ကို ခေါ်မယ် get application contact drawer x o p e n e d open it drawer ဖွင့်လိုက်ပြီ ပြောလိုက်မယ် ပွင့်နေတယ် ပြောလိုက်မယ် ပြီးတော့ toast to.lang မှာ short ကို ဝယ်ယူ ရမယ် ပြီးရင် dot ဆိုပြီးတော့ ကျွန်တော်တို့ show method ကိုတော့ ခေါ်ပေး ရမယ် ဒါမှမဟုတ် အလုံး ဖြစ်ဘူး ဒါကိုပဲ copy ကူးချလိုက် တစ်ခုပဲ ခေါ်မယ် ပါလဲ drawer close မှာကျတော့ drawer is closed close page ကို ခံလိုက်ရတယ် ဆိုပြီး passive voice နဲ့ရေးလိုက်တာ good အဲ့တော့ ကျွန်တော် စပြီး pn run လုပ်ကြည့်မယ် pn run drawer open နဲ့ drawer close ကို ကျွန်တော် နားထောင်ထားပြီ drawer open လုပ်တဲ့အချိန်မှာ drawer open ဖြစ်ကြောင်း toast message ပြမယ် close လုပ်တဲ့အချိန်မှာ close ဖြစ်ကြောင်း toast message ကို ပြလိုက်မယ် okay ခဏစောင့်ကြည့်မယ် ပြီးတော့ ကျွန်တော် attack file တစ်ခုကိုချုပ်တင်ပြင်ဆင်ထားမယ် emulator run နေတော့ ဒီ ထဲ မှာ ကျွန်တော်တို့ sound bucket file ရှိတယ် button down wave ရယ် clip mp3 ရယ် click ကိုပဲ ကျွန်တော် ယူလိုက်မယ် ပြီးရင် ဒီ မှာ လာပြီးတော့ resource file တွေက right click တော့ ပြီးရင် folder တစ်ခု တည်ဆောက်မယ် resource file မှာ raw raw လို့ နာမည် ပေးမယ် ဒါလည်း mesh လို့ တော်တော် ကျွမ်းကျင်နေ လောက်ပဲ ကျွန်တော်တို့ attack play ရဲ့ အကြောင်း တွေက ကြည့် စပြီး ကျွန်တော် draw open တစ်ချက် လုပ်လိုက်မယ် ဒါဆိုရင် drawer is open ဆိုပြီးတော့ toast message ပေါ်ပြရတယ် draw close လို့ရလဲ drawer is closed ဆိုတဲ့ toast message ကိုပေါ်ပြလိုက်မယ် sound file play ချင်းလဲ လွှဲပါတယ် ကျွန်တော် private sound sound bo sound bo mesh လို့လဲ မရင်းနေပြီးွားပြီ ဒါကို တိတ်မညံ့နေကြတယ်တော့ ဘာဖြစ်လို့လဲဆိုတော့ ကျွန်တော် တိတ်ချ တင်ပေးပြီးွားရယ် အဲ့တော့ sp sound bo မှာကျွန်တော်တို့က sound in sound ရဲ့ pr id လို့ရတယ် အဲ့တော့ id တို့က ကျွန်တော်တို့က integer integer type နဲ့ sound id ဆိုပြီးတိဆောက်ထားမယ် ဒီလိုပဲ ကျွန်တော်တို့က private မှာ ဘယ်လို private print ကပြ RID private ရေးရမှာ ဟုတ်ပြီ ပြီးတော့ ကျွန်တော် sp is equal to new sound sound poo ဆိုပြီးတော့ loading လုပ်မယ် sound poo မှာ ကျွန်တော်တို့က method နှစ်ခု ဒီ parameter သုံးခု ပါတာကိုယူမယ် sound quality quantity ကို 1 ပဲထားမယ် not the support မပေးဘူး maximum string ကို 5 ခု play လို့ရရထားမယ် au dio audio manager နေပြီးတော့ ကျွန်တော်က scim string music ဆိုပြီးတစ်ချက်ယူထားလိုက်မယ် sound poo က short file တွေအတွက် အတန်သေးလေးတော့ကစားတာပါ gain လို့ပါတော့ပါဘောနော် အဲ့တော့ gain လို့ပါတော့ keyboard clip တို့ mixer media player နဲ့ယူနေတယ် ဥပမာ မြန်မာ နိုင်ငံမှာ keyboard ရှိရယ် keyboard တွေမှာ media player နဲ့ယူထားရတွေ့တယ် ဒါတော့ မှားပါတယ်ပေါ့ဗျာ မှားရတော့ မဟုတ်ဘူးပြော အလုပ် ဖြစ်နေရယ် ဒါပေမဲ့ no ဘယ်လိုပြောမလဲ ယူယူကားလေးနဲ့တွားလဲရောက်တဲ့ခီးကိုကျွန်တော် saving ကားလေးနဲ့တွားနေလို့ဖြစ်နေတာပေါ့ ပိုပြီးဟိုခီးဝင်ပြီးတာပေါ့ ပြီးရင်ကျွန်တော်က sound sound id x equal to ဆိုပြီးတော့sp.load load method ကိုခေါ်မယ် parameter 3 ခုပါတော့ကျွန်တော်ယူထားမယ်
အဲ့တော့ပထမ context ပမာကျွန်တော်ပလေးမှာလဲ main.dx မှာဒီ sound ပလေးမယ် sound idea ကျွန်တော်အဆုံးအထည့်လိုက်တဲ့ r.raw. ဆိုပြီးတော့ကျွန်တော်ရဲ့ click ဆိုတဲ့ mp3 mp file လေးပြီးရင် priority က0ပဲထားတာလောလောဆယ် support မရှိဘူးသိချင်အသေးသေးကိုပေါ့တော့ကြည့်ပြီးပြီးတော့ကျွန်တော်ပလေးလို့ရပြီ sound id လည်းရှိပြီ sound pool လည်းရှိပြီဒီတော့မှကျွန်တော်ကဘာလို့လဲ sb soundpool.ply play ဆိုပြီးတော့ parameter 5ခုလာမလို့ပါတဲ့ကောင်ရွေးလိုက်မယ်လောဆယ် sound id ကတော့ကျွန်တော်ရဲ့ sound id ပဲဒီ sound id ပဲအဲ့တော့ကြောင်းမလို့ left volume right volume တေးတေးတီချင်ဒီမှာထောက်ပြီးကြည့်သူရဲ့ left volume right volume ဘယ်လိုတက်မှန်ရလဲလို့အရင်တော့ရှင်းပြီးွားရပြည့်တယ်မရှင်းတော့ဘူး priority သူများထက်အရင်မကြည့်ဘူး0 looping မပတ်ဘူး0 rate ကတော့1ထားလိုက်မယ်အဲဒါ sample ကို play နေပြီဒီမှာလည်းကျွန်တော်တစ်ချက် sample ကို play ရဲ့ method ဒီမှာလာတီဆောက်လိုက်မယ်ဗျာ public void pubnc public void play ဆို UND sound ဆိုတဲ့ method တီဆောက်လိုက်မယ်ပြီးမှကျွန်တော်တို့ကဒီကောင်အောင်လာထည့်လိုက်အဲထဲမှာ control x နဲ့ဖြတ်ပြီးတော့ okay play ချိန်တိုင်းအတချင်း play ချိန်တိုင်း play sound ဆိုတဲ့ method ကိုခေါ်လိုက်ရမယ်တော့ play sound sound method ကိုခေါ်လိုက်ပြီးဒီမှာလည်းကျွန်တော်တို့က play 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 sound ဆိုတဲ့ method ကိုခေါ်လိုက်ပြီးအဲတော့ save ပြီးတော့ play ရအောင်တစ်ချက်လုပ်ကြည့်မယ်အားလုံး app running ဖြစ်လားမဖြစ်လားလို့ဖွင့်ရင်လည်းအတန်လာရမယ်ပိတ်ရင်လည်းအတန်လာရမယ်Okay, there we go. ဖွင့်ပြီ။အတန်လာတယ်။ click နဲ့ပဲမေးစလို့မကြောက်ဘူး။တန်ချက်ပေးမယ်။ပိတ်ပြီ။ damn ပြန်ဖွင့်ပြီ။ there we go. ပိတ်ပြီ။ there we go. အတန်လေးကြားရနော်။ good အဲ့တော့အတန်ကျွန်တော်ကြားလာပြီ။ဒါကျွန်တော်လိုချင်တဲ့အချက်ပြီးသွားရဲ့တော့ဒီတင်ကနာဒီမှာရက်မယ်။နောက်တင်ကနာတန်ကျွန်တော် custom တွားတီဆောင်ရယ်။ custom တော့ဘာလို့ပြောတာလဲ။ okay custom တော့ဒါကိုပြောတာ။ဒါကိုပြောတာဒါမျိုးလေးဖြစ်အောင်လို့နော်။အခုကအပေါ်အောက်ဖြစ်နေတဲ့ကျွန်တော်ကဘယ်ညာတွေလို့စတိုင်လေးကြားပါအောင်တွားတီဆောင်မှာ။အဲ့တော့နောက်တင်ကနာမှာတွေ့ပြီးကျေးဇူးအများကြီးတင်ပါတယ်ဝိုင်ဖာကိုလာပါကုတ်ဒိုမီနီယာ.com ပါ